င်းစိန်ထောင်အမှတ်တရနေရမြအပိုင်း6အခန်းကိုပုံမှ30ခါခွေ House Arrest မောင်မောင်ဦးဤစာဒီကဇူလိုင်19ရက်နေ့မှာကနေဒီရန်ကုန်တိုင်းရုံးမှာအာဇာနည်နေ့အခမ်းအနားအတွက်စီစဉ်နေရန်ကုန်တိုင်းရုံးကရွှေကုန်တိုင်းလေအာဇာနည်ကုန်းနယ်လေနေတော့အဲ့ဒီကနေစုပြီးချီတက်ဖို့စီစဉ်နေတန်ဃာတော်တွေကိုလည်းမနက်စောစောဆွံ့ကြွေးဖို့စီစဉ်တော့18ရက်နေ့ကစပြီးကျွန်တော်ရုံးမှာရောက်နေတယ်18ရက်နေ့ည10နာရီလောက်ကစပြီးကြားတော်ရလမ်းထိန်လင့်လမ်းထိပ်တွေကိုတန်ဆူးကျိုးတွေစပြီးချထားတယ်ရုံးရှိမှာလည်းတန်ဆူးကျိုးတွေချတယ်စစ်ကားတွေကမီးပိတ်ပြီးကင်းလှည့်မောင်းနေကြတယ်တိုင်းရုံးရဲ့ရှေ့မျက်နှာစာမှာလည်းကင်းပုံးတွေဝင်နေကြတယ်ဇူလိုင်19ရက်နေ့မနက်9နာရီမှာအာဇာနည်နေ့အခမ်းအနားဆွံ့ကြွေးဖို့ဖိတ်ထားတယ်18ရက်နေ့ကတည်းကရောက်နေတာကတော့ကျွန်တော်ရန်အောင်အဖိုးလေးမြင့်စိုးကိုဝင်းလှိုင်ဩဇာတို့ပေါ့တညာလုံးဆောင်တယ်ကျွန်တော်တို့နဲ့အတူလူငယ်တော်တော်များများလည်းတန်းယုံမှာလာအိတ်ကြတယ်။တန်ဃာတော်တွေအတွက်အယုံဆုံးမဟင်္ဂါကို18ရက်နေ့ညမှာချက်ဖို့စီစဉ်ထားတယ်။မဟင်္ဂါချက်တဲ့အဖွဲ့ကညနေတည်းအထိရောက်မလာဘူး။သူတို့လာချိန်မှာအပိတ်ခံလိုက်ရလားမသိဘူး။ယုံမှာတော့မီးမွေးရင်းနှွေးတာတဲထားရတာ။ငါလည်းမရောက်၊ငါပြားကြီးလည်းမရောက်၊မပြောဘူးလည်းမပါ၊မုတ်ဖက်လည်းပျောက်ပေါ့။ချက်မဲအုပ်စုတစုလုံးဝင်လာလို့မရတာပဲဒီမှာ။19ရက်နေ့မနက်9နာရီမှာတော့ဖုန်းကြီးတွေကြွလာတယ်စစ်တပ်ကလမ်းပိတ်ထားတယ်။ဆရာတော်တွေကရက်ွက်လမ်းကြလေးတွေကနေမရမကကြွလာတယ်။အာကားဆရာတော်တွေပေါ့။ကက်ဆရာဆုံးလဲမရှိ၊ဘာလဲမရှိတော့ရုံးသားမှာအမီချောရဲ့ဆိုင်လေးရှိတယ်။တပည့်ရဲ့ဆိုင်ကအမီချောကိုအတင်းထုတ်ပြီးတော့တပည့်ရင်နဲ့ပေါင်းမှုယူပြီးမုံလပိတ်ရင်နဲ့ယူနီချန်ကပ်ပြီးရှိတဲ့သူတွေနဲ့အခမ်းအနားကျင်းပလိုက်တယ်။1989ဇူလိုင်19အာဇာနည်နေ့အလတ်ဒီတိုင်းရုံးရဲ့ဆွံ့ကြွေးပွဲအမှတ်တရလေးပေါ့။တန်ဃာတော်တွေပြန်သွားတော့အနက်မိုးလင်းစပြုတ်ပြီးအကုန်ပိတ်ထားတယ်။ငကိုစီစဉ်ထားတာကဒေါန်ဆန်းစုကြည်ကရွှေတကုံရုံးကိုလာပြီးရုံးကမှအာဇာနည်ကုန်းကိုခြေတက်မှဒီအတိုင်းဆိုရင်တော့လာလို့မရတော့ဘူး။ဒီကိုလာလို့မရရင်တော့ကျွန်တော်နဲ့အဖိုးလေးမြင့်စိုးတို့ကခြံထဲကိုသွားဖို့စီစဉ်တယ်။မနက်မှာအာကတလူငယ်လေးတွေရောက်လာတယ်။ရုံးသားဝန်းကျင်ကပေါ့ဘယ်လိုရောက်အောင်လာလဲဆိုတော့ရွှေကုံတိုင်းပေးမှလူသွားလမ်းလေးရှိတယ်။နောက်ထဲဝင်တဲ့လမ်းကျဉ်လေးရှိတယ်။boundary လမ်းပေါ်မှာရှိတဲ့အထက်တန်းကျောင်းကိုရောက်ပါတယ်။ရုံးပြင်တော့ထွက်လို့ရတယ်။ကိုဘက်ဒီဘက်ကသာကုလို့မရတာ။အဲ့ဒီနာကလူတွေကိုလည်းလမ်းကျောင်းမီးတန်ဆူးကျိုးကိုကြော်ပြီးထောက်လန်းရေးတက်သေးကိုဖျက်ရတယ်။ကျွန်တော်တို့ဝတ်ထားတဲ့ပင်းနီအင်ကြီးတို့အချင်းပစိုးတို့ဝင်လို့မဖြစ်ဘူးလေ။အဲ့ဒီတော့မဟုတ်လူငယ်ကအင်ကြီးကိုရန်အောင်ရဲ့ပစိုးကိုယူပြီးလဲဝတ်လိုက်တယ်။အဖိုးလေးကလည်းသူ့နီးသူ့ဟန်နဲ့ရခိုင်ပစိုးနဲ့အကြာနာပေါ့။ထောက်လန်းရေးတက်သေးကဖျက်လာတော့လွတ်လာတယ်။အနေဒီရုံချုပ်ကတက္ကသိုလ်ရိပ်သာလန်ဒေါန်ဆန်းစုကြည်ရဲ့တပ်ရင်းကျော်မှရှိတယ်။ရုံချုပ်ကို6နာရီ9နာရီရောက်တော့ရုံချုပ်မှဆုံချွေပြီးသွားပြီ။အဲ့ဒီချိန်မှာရုံချုပ်မှရောက်နေတဲ့ဒေါန်ဆန်းစုကြည်ကကြင်ညာချက်ထုတ်မယ်ဆိုပြီးတော့အာဇာနည်နေ့အခမ်းအနားကိုမတကြဖို့သွေးမြေကျနိုင်တဲ့အတွက်မသွားကြဖို့ပန်ချားစာရေးတယ်။စွန့်ကတ်တဲ့ဇပွဲဝိုင်းပေါ်မှာပဲစာရေးတယ်။ဘောပင်ဘောပင်ဆိုပြီးတောင်းတော့ကျွန်တော်ဘောပင်လေးပေးလိုက်တယ်။အဲ့ဒီအမှတ်တရပေါ့ချက်ချင်းဖျောင်းဆက်ကူဖောက်စာကူးဆက်နဲ့လှိမ့်တော့တာပဲချက်ချင်းအမြန်ဝေခိုင်းတယ်ဒေါန်ဆန်းစုကြည်မှပြည်သူများတို့ပန်ကြားစာပေါ့သွေးထွက်တန်ယူဖြစ်နိုင်တဲ့အတွက်မချီတက်ဖို့ပေါ့ဒေါန်ဆန်းစုကြည်ကသူ့အိမ်ဘက်ကိုပြန်သွားတယ်တဏီကုံမဲပွေးချန်တယ်ဖေကုံတိုင်းမီးပွိုင်ဘက်အာဇာနည်ကုံဘက်မှာရောရိုက်တာနှက်တာတွေဖြစ်တာပေါ့လုံထိန်တွေတားဆီးတဲ့သူတွေနဲ့လူစုခွဲကြရိုက်ရနှက်ကြပေါ့19ရက်နေ့ညကတော့တက္ကသိုလ်ရိပ်သာလန်း NLD ရုံးချုပ်မှာပဲအိတ်ကြတယ်။နောက်နေ့မနက်ဇူလိုင်20ရက်နေ့မှာကျွန်တော်နဲ့အဖိုးလေးတို့ရုံးချုပ်မှာမနက်6နာရီတောင်ထိုင်နေတော့ရုံးချုပ်မှာရုံးဖိတ်မှုလုပ်နေတဲ့ဆရာဦးဝင်းခတ်ကတဲတန်းဘက်ကလမ်းလျှောက်လာတယ်။သူ့လက်ထဲမှာပဲပြုတ်ထုတ်ပါလာတယ်။ကျွန်တော်တို့တွေကဦးဝင်းခတ်ကြီးကိုဝါခါကြီးလို့ခေါ်တယ်။ဟာဝါခါကြီးကျွန်တော်တို့ဗိုက်စာနေပြီ။ဟာဗိုက်စာရင်ငါစီမှာပဲပြုတ်ပါတယ်။တပည့်ဆိုင်သွားကြမယ်။ဆိုပြီးကျွန်တော်တို့သုံးယောက်ကုတ်ကိုင်းလမ်းဆောင်ဘက်တပည့်ဆိုင်ဘက်သွားကြတယ်။အဖိုးလေးမြင့်စိုးကကွန်သမားဆိုတော့ကိုရဆိုင်မှာကြံခဲ့တယ်။ကျွန်တော်နဲ့ဦးဝင်းကတပည့်ဆိုင်ထိုင်နေတော့အဖိုးလေးမြင့်စိုးတုတ်တီးတုတ်ပြရောက်လာတယ်။ဟိအောင်မောင်မောင်ခြေနေမကောင်းဘူးကွာ။ဒီနားကဆိုင်တွေကိုမနက်9နာရီမတိုင်ခင်အကုန်ပိတ်ခိုင်းထားတယ်။သူတို့ကိုဘသူကပြောလဲ။ဦးဝင်းခတ်ကမေးတော့စစ်တပ်ကပြောတာလို့ပြောတယ်။တကယ်လို့ပြစ်ခတ်မှုရှိရင်သူတို့တောင်းမယူဘူးလို့ပြောတယ်ဆိုပဲ။ကျွန်တော်တို့လည်းဦးဝင်းကယူလာတဲ့ပဲပြုံနဲ့မုံနဲ့စာတပည့်ရေတောက်ပြီးခြံထဲသွားသတင်းပို့တော့တာပဲခြံထဲမှာကိုမော်တို့ကိုအောင်တို့က
要都要过过路，把你都来洗家嘞。张三书记过来代表嘞，我们都看着拉爷爷拉，昨天来买路在玩的嘞。我们有等看着通山站阿老段子呢，咦好啦，哈哈手臂是你嘞。张三书记个，都地比比，老大新闻个，姑娘个里边拉比特人不多嘞，路标牌嘞。见到张文个，他酷酷撇眼，俺那的路爱对宝马刚上撇的。张三书记也在包大内马家家过，这里恰恰拿汤布，赶路爱奶奶张文去查查。记得前天马尾奶奶来巴嘞，一天前个永久个乌毛多，乌很大，俺那的路几对个，湖北过来，湖北过来，老乡你家巴嘞，我问出对老你家嘞。一天呢，出来那些，问那姑奶老妈，农村里要哪嘞？拉房的车拍车嘛也比了，你也有家嘞。拉房的车，老少你也有他家嘞。阿龙家在那对呢，单对都对么好不 ？M16 在那对呢，本来在那一老家咯，湖北拉房阿尼，台湾拉房我姑那边，我们专门西洋背来吧嘞。前排姑面上无比一的，前天马家是一时是微微露着，乌昂水路乌脸路也我是微露着了地的，巴瑞送片来了么地步？巴瑞送片来了么地步？路基伟边头都阿拉个困表嘞，今朝路家咯，张三书记那都。老宋去年底一地买手臂，前天马尾你给的，出路也没压着么地步，出不来么就咋着不？熊熊的人家欠的苦差的，那里前天马木拉人张西的，路瑞你的应来西的，那里前天马那边一山的山西的，俺这里应前边马的那边一山西的，是回头个里对来西的，农田队这边不拉房那边来着，那边一拉到这都里拉，偷懒一队拉么地吧不？一地路队来没穿衣服，是外头队来没穿衣服。你来三奶奶老妈，用白家前内裤出门拉布嘞。白天内包，前两个拉路没压着，问太阳我该对付脚臂拉布压嘞。俺那啥里头啥来压巴嘞？张三书记爷专业户，老登记爷，黑色三里的格拉马里队爷，在哪着？就拿路南岸一块几个路队包，这内工直接带面被卡拉呗。一地你年里。乔哪一块老妈你问的你问啥忙啥表情吗乔问的卡机构拉靠着见到个乔我妈打问咋的乔记得报个乔记来着是不是送别呢不母鸡第二个对的那天妈来撒干他的把给撒来路没了张三书记呢是个表情路娃路边皮的都够了见到刚刚妈咪娃的你你够从那三天的你你够嘛办事差容啊三乔没有呢看妈过靠大比是个表达都呗见到个，他那内容特定不比买手臂，估摸着国王路过深深特定不白的。一提到张三书记个，分别来把手嘛，问那个个分别来把的。前天个六月六个日，边库干部牺牲的家啦，张三书记个分别来路标把的。阿妈果然见到路内嘟嘟，一包提来那边，六月六个听的，问那个个来分来的，问那个分来咋呢？都那嘛把肚里担把拉来数着，拉瓦嘎瑞。野瑞、龙田瑞、石达瑞、米达瑞，地雷奥卡他那帮总呗。加斯坦瑞吧，爸爸嘞。地雷也有，高贵也有，有你方位，人家改的都买的面，公文拉拉。艾迪路的个，他家粉皮粉拉拉那的皮呢，白的白娘的白咖啡，这钱龙哥你也就来的。嗡嗡嗡嗡的粉拉的卡，张三书记个玩家家的，阿妈个听不开目，这姑姑偏来人咯。阿弟看比姑姑没熟的你他没有要多的。阿弟妈不母鸡个。明都阿妈个没拍马步明都阿妈个白马看不到不路到下阿表的。表你的钱嘛都来天嘛干他的啥个这是这是年中你的。今天呢姑母鸡都个都来天个啥个没地没打拍鸡头这是卡贵呢等你听听你熟的没少也骗你的。张三书记个用爱瑞个 ACC 你看比不母鸡个应该靠多的。ACC 呗龙外没起步这个特地是的。都过几笔前天个龙外队阿达拉的。我们几个人来对中路。背着背着这个路的家里找出个离别的独家表我牛的独家牛包个也。独家人家人在外的库推在对的家刚上队在一刚队的过马独家的小内先挖的库出的出来慢呗。马上三书记是吗人民过队呗。这帕个路队先多老的先挖的库阿妈装上书记是马戏你的。艾迪钱马前夜他妈也还应对为你的。然不白斯狗贴个路呗刚给马这周中呢。
င်းရကံပတ်မှာလဲစပီးဘုတ်တွေနဲ့ရေတက်ကလူတွေတကယ်ကြီးရည်လေးစစ်စင်ရေးကြီးပဲအဲ့ဒီချိန်မှာအမကထွက်လာပြီးအားလုံးလူငယ်တွေကိုစုပြီးအခမ်းအနားတွေလှုပ်လေးလှုပ်ထားရှိတဲ့တဲကြီးတွေကိုခေါ်သွားတယ်။ခေါင်းမိုးပေါ်ကရဟရင်ကလည်းမရက်ရေထဲကစပီးဘုတ်ကလည်းတပုတ်ပုတ်ဘေးကစောင့်နေတဲ့လူတွေကလည်းအပွင့်တွေကြီးပဲခသီးသီးကောင်ကတော့တနက်ကင်ထားတဲ့လုံတိန်တွေပဲရှိတယ်။ရှင်းနိုင်ထိုးလောက်မှာကားကြီးတွေရောက်လာတယ်။တချံကျော်ရုံကျုပ်ကလူကြီးနှစ်ယောက်ဆွဲလာတယ်။ဘာကြီးမို့ဦးမို့သူနဲ့ဦးစိုးသိန်းပအဝန်သားတို့ပေါ့အထဲရောက်တော့ဘာကြီးမို့ဘလို့ဖြစ်တာလဲလို့မေးတော့ရုံကျုပ်ကလည်းပိတ်ထားတယ်။နှစ်ယောက်ထွက်ဆိုတော့ငါတို့နှစ်ယောက်ထွက်လာတာပေါ့ကွာတဲ့။ဘာကြီးမို့ကထုံးစံအတိုင်းရည်ပြီးပြောတယ်။ရောင်စန်းစုကြည်ရဲ့အိမ်အလဲမြက်ကင်းဘေးကကားပတ်လမ်းမှာနှစ်ယောက်တို့တွေတန်းစီခိုင်းထားပြီးဒီအလဲပန်းကားနှစီပေါ်တင်ဖို့စီစဉ်နေ။အဲ့ဒီအချိန်မှာဒေါင်ဆန်းစုကြည်ကထွက်လာပြီးဒီအဖွဲခေါင်းဆောင်နဲ့ဘူမူကြီးကိုဒီကလေးတွေကိုရေးတိုက်ခြင်းနဲ့လို့ပြောတော့ခွင့်ပြုပါတယ်။ကားပေါ်တက်ခန်းကြီးရေတကောင်းလေးနဲ့ရေးတိုက်လိုက်တယ်။ရေးတိုက်ရင်းနဲ့တယောက်စီကိုတူညီတဲ့စကားတခွန်းတိုးတိုးလေးပြောတယ်။သားတို့နိုင်ငံရေးဆိုတာဘယ်နေရာမှမဆိုလှုပ်လို့ရတယ်တဲ့။သားလို့ခေါ်လိုက်တဲ့အတန်ဟာကျွန်တော်တို့ရင်ထဲမှာလက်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 ဖြစ်သွားပါတယ်။အဲ့ဒီအချိန်ကစပြီးအမတော်ဆန်းစုကြည်ကိုအမေလိုစကားမိတာပါပဲ။ဒါကတော့အမေနဲ့ကျွန်တော်တို့ကြားတဲ့ကသမိုင်းဝင်စကားလေးတခုပါပဲ။ကျွန်တော်တို့အားလုံးတီအီအလဲပန်းပေါ်တက်ကြတယ်။အမတော်ဆန်းစုကြည်ရဲ့အတွင်မူဒေါ်သိန်းကြီးကမိမသားဆိုတော့တီအီအလဲပန်းကားကောင်းကန်းနဲ့မှထည့်လိုက်တယ်။အမိုးအလုံးပိတ်ကပြီးခေါ်သွားတယ်။မုတ်တုတ်ထိုင်ပြီးတော့လိုက်သွားရတယ်။ခြံထဲကလူတွေရောလပိရီဆိုင်မှာလပိရီလာတော့တဲ့သူတွေရောအကုန်ပါသွားတာ။အချံလုံးရှိသမျှအကုန်ဖမ်းတာရုံကတော့နှစ်ယောက်တည်းပါတာအားလုံးအယောက်40ကျော်တယ်လမ်းမှာမာဂျူရီမီလုံထွန်းထားတော့ဘယ်သွားတယ်ဆိုတာသိတယ်သဲတန်းကိုဖျက်သွားတော့သဲတန်းကလူဟုတ်ကြီးကဟီးဟီးလို့ဝိုင်းရော်ကြတယ်ကျွန်တော်တို့အဖမ်းခံသွားရတယ်ဆိုတာသိအောင်ကျွန်တော်ရဲ့ပါတီဝင်ကပြားလေးကိုကားကြတဲ့ကချထားခဲ့တယ်သဲလုံစားထားခဲ့တာသိမသိတော့မသိဘူးကျွန်တော်ကအင်းစိန်သားဆိုတော့အင်းစိန်ဘက်ကိုမောင်းတာပိုးတည်တာပေါ့အင်းစိန်ကုန်းကျော်တရာကြီးစောင့်နေတဲ့အတွက်လမ်းလွှဲလေးတွေလှုပ်ထားတာအင်းစိန်မိရထားလိုင်းကန်ကြားကနေမောင်းသွားတာအခုအင်းစိန်ထောင်ထဲရောက်လာကြပါပြီခြံထဲကလာတဲ့သူအလုံးကိုအဆောင်ငါးမှာထားတယ်အဆောင်ငါးကနှစ်ထပ်ဆောင်အရေးခင်းတုံးကမိလောင်သွားလို့ပြန်ဆောက်တော့တစ်ထပ်သေးပဲရှိတော့တာပြန်ပြင်ထားတာငါးဆောင်အသစ်ဆက်ဆက်ကြီးကိုကျွန်တော်တို့ကစောက်ဖွင့်တာအယောက်40ကိုနှစ်ခန်းခွဲထားတာချောင်ချောင်ချီချီပဲအောက်ကကျန်းကလည်းပြောင်းလို့ဖျော်ရီကလည်းအသက်တွေဤတွင်မောင်မောင်ဦးကြီးစာဆုံးလီတော်သတည်းသားပိုက်ကောင်ခုံယုံကဘာမြေကြီးတစ်ခုလုံးပျောက်ဆုံးသွားသည်နေရာနှံ့ရေပြင်အတိအလွန်မွှေးကြိုင်သောရနံတစ်ခုရကြကုန်သည်မွှေးလိုက်တာကွာဘာနဲ့လဲမသိဘူးဖိုက်တောင်စားလာပြီအနတ်သည်တစတစပုံမှု၍တင်ပြန်လာသည်အကင်တစ်ခုခုပဲဘာကင်လဲတော့မသိဘူးကွာတို့တို့ပြောနေစဉ်ထမှန်၍အနံတကူရကြပြန်သည်ဟာမွှေးလိုက်တာကွာဒါကကြော်တဲ့အနံပဲမိုးရီများပြင်ရွှဲ၍တစိမ့်စိမ့်အေးနေသောအခန်းတွင်သို့အနံများဝင်ရောက်လာသည်ဘောရာတို့အလုံးအေးစေဒီမှာရိတ်ခါစုလေးတွေနောင်ယိုးဥတင်ဝင်းကြီးအတန်ထွက်လာသည်အကိုကျွန်တော်အဲ့ဒီအနံတိတယ်နော်စန်းစာနီဘိုကလှမ်းအော်သည်ဘယ်ကရတာလဲဟူမေးလေတော့တဟာဟာနဲ့မြောက်ဖိုးစိမ့်စီကလေနွားငါးလိမ့်နဲ့အရကေပေးထားတာကိုရဲအောင်မင်းခမားကြီးနေရောဘလို့လဲနောင်ယိုးဥတင်ဝင်းကမေးလေတော့ဟာငကိုကစီနေပေမဲ့ကြော်တော့စီးထွက်လာတယ်သူ့စီနေသူအတော်ဟုတ်နေတာပဲအဲ့ဒီရိတ်ခါဆိုကကြော်တာထက်ကင်တော်ပိုကောင်းနေဘသူကင်းနေတာလဲထောင်သက်ရင်းလာတော့ပါတီမန်တာဝိတ်ကထပြောလေတော့နောင်ယိုးဥတင်ဝင်းကကျွန်တော်ကင်တာကိုရဲအောင်မင်းကကြော်နေတာထပ်မှထားသေးတယ်ဖိုးစိန်လာရင်ထပ်ပြီးတော့လှုပ်လိုက်အောင်မအကြီးကွန်ကဘသူဆုတ်တာလဲဖိုးစိန်ပဲဆုတ်လာတာထွက်ပေါ်လာတော့မွေရနံကိုနှစ်ခမ်းမှဣဇမန်ကရလေတော့အာအင်းရှာလာတဲမွေးပါလားစူဝဲမဟုတ်ရင်ပြီးနော်ဟိုပြောလေသည်ထိုစဉ်ဖိုးစိန်ရောက်လာသည်အမြဲစဉ်ဖိုးစိန်ကိုထောင်တွင်မြောက်ဖိုးစိန်တကူဖိုးစိန်စသဖြင့်ခေါ်သည်ခန္ဓာကိုယ်ဖွဲ့စည်းမှုရုပ်အတွင်ကစာမြောက်တကောင်နှင့်တူသည်လုံစွာကျွမ်းကျင်သည့်ဖောက်ထွင်းတကူဝိစာဖြစ်သည်ကပိုင်း၌အလစ်တုတ်ရာတွင်လည်းလွန်စွာကျွမ်းကျင်သည်ဖိုးစိန်လာရင်ပြောင်ဖိုးစိန်ငါနာမကန့်နဲ့လို့ပြောကခဝေးဝေးမှဆက်ဆံရသူဖြစ်သည်ကိုကြီးအောင်ရေဓာလီဒီဘက်လှမ်းပို့လိုက်
နောက်ယူဦးတင်ဝင်းကလမ်းမာသည်ဟာစားရတော့မယ်ထင်တယ်ဖိုးစိန်ငါတို့စီအရင်ပို့အစာတောင်းညံ့သောရန်ကြီးကအော်သည်ဟာရန်ကြီးမင်းဘာမှမသိညာမှမသိတော့ကြအီးလုံးကြော်ကျွေးရင်ဘယ်လိုလုပ်မလဲရမျိုးသိန်းကိုကိုအောင်တင်ကလှမ်းဟော်သည်တယောက်ကိုနှစ်တုံးစီရမယ်ယော့ယော့ပကံပြားပေါ်တွင်တင်ထားသောအတုံးတို့ကိုလိုက်ဝေလီသည်အကျော်ကနှစ်တုံးရမယ်အကင်ကနှစ်တုံးစီပေါ့ကောင်းကောင်းဘူတော်အတန်သည်အခန်းတိုင်းမှထွက်လာသည်တစုံတရာကိုသဘောကျလျင်အာလုံးတံများနှင့်ဝိုင်းဟော်သောအလေးထားတိုင်းကျွေးကြော်ကြခြင်းဖြစ်သည်ဟာမိုက်တယ်ဘာသာလဲမသိဘူးအဲ့ဒါကြွက်သားလီညီကြွက်ပေါ့ဦးတင်ဝင်းကပြောလေသောတပြက်ပြက်စားတော့နေသောအတန်များညှိသွားသည်အလုံးကလက်မကင်ထားသောအစီတဝင်းဝင်းနှင့်အသားကိုလွတ်ပြေးရမလားစားရမလားဖြစ်နေစဉ်တစုံတရာအဖြေကောင်းအားရရှိလိမ့်မည်ဟုသောမျှော်လင့်ချက်နှင့်ကိုတင်ဆန်းကမေးလိုက်ပြီးမှလဲကြွက်လားအကိုထောင်ထဲကရတာထောင်ကြွက်ပေါ့ရှေ့ကမြေကြွက်တည်းလေနောင်ယိုးဦးတင်ဝင်း၏ပြေတံကိုကြားလေသောအတန်ပြန်ကြိုက်လာသောတင်ဆန်းသည်လက်တွင်ကင်ထားသောအသားကိုကြည့်၍တဟေးအေးတပြုတ်ပြုတ်ဖြစ်နေသည်ထောင်ထဲမှကြွက်တို့သည်လွန်စွာကြီးမားသည်နှစ်တိုက်နောက်ပေးမိန်လာကြောင့်မိန်လာတို့ကိုစားကြသည်ဆိုင်ခင်းထဲတွင်လောင်ထားသောမစင်ချင်းတွင်လှိမ့်ကလူကနေထိုင်သည်ကြီးစားကြွက်ကြီးများဖြစ်ပေရာလွန်စွာကြီးမားသည်အစီဖြိုးသည်ထက်တည်းဟူသောအတန်ကြီးနှင့်အတူတော်ဟော့အော့အန်သောအတန်သည်အိုဤစမန်ထံမှထွက်လာသည်ဤစမန်စူပွဲမဟုတ်ရင်ဝါတယ်ဆိုရံမျိုးသိန်းဤမိသောအတန်ကိုဖြည့်သည်မှာကအာယိုယိုဟူ၍ဖြစ်လေတည်းမိုးရီတို့ကိုမြောင်းဖော်၍ကြွတွင်းများအတွင်းသို့စီးစစ်စေကတွင်းမှထွက်လာသောရေမိုးနေသည့်ကြွတို့ကိုရိုက်နှက်ကကြွသားပေါ်၍ရိတ်ခါဆိုပြူခြင်းကိုတိုက်ဝန်းတွင်အနုချမ်းကျင်ဘူးနှင့်အခြားသောပေါင်းစင်တို့ကဝိုင်းကဝန်းကဖန်စီ၍ထောင်မူဝါရာတို့အားကြွတီတို့ကိုစက်တာမြဲအချို့ကိုလည်းစီဘောလိန်နှင့်လဲခြင်းဖြစ်သည်ကြွသားကိုထောင်မူဝါရာတို့လွန်စွာနှက်သက်သည်ပိုကြီးတို့ပို့ကစနစ်တကျကျော်လော်၍ရုံးခန်းတွင်မိုးအေးအေးနှင့်ဇင်းရင်နေမည်မှာတေချာလှပေသည်ကိုစင်ဟာဟိုမှာကိုခင်ကြီးလာတယ်ကိုအောင်တယ်မလမ်းဟော်သည်ဘာသာကိုခင်ဦးသည်နှစ်တိုက်တွင်ရောက်နေသော NLD ကိုချက်ခိုင်အေးတင်ကိုသိန်းထွန်းတို့ထံမှဆက်သားဖြစ်ကိုညီသူဖြစ်သည်ကြော့ကိုစားကြီးဘူချစ်ပေးခိုင်းလိုက်တာဟာလာပြန်ပြီလားနားပါလာတော့ရံမျိုးသိန်းကကိုစားကြီးနောက်ထပ်ဆောင်လားဟုတ်တယ်ဒီတခါကိုမဖတ်တော့ဘူးဥပဒေကြောင့်နားလဲတယ်ဥနေမင်းမဖတ်တော့ဘယ်သူပို့ပေးမှာလဲဦးနေမင်းကမေးလေတော့ထုံးစံအတိုင်းပေါ့အေးအေးကိုတပြက်စီးရိုးထုတ်တာမင်းထောင်ထဲ၌တိုက်ပိတ်ခံထားရသူတို့သည်တခန်းနှင့်တခန်းဆက်လိမ်မိပေးခြင်းမှအစပစ္စည်းပေးသောအခါကျူးကျူးအိတ်ကိုဖျဲ၍ကျစ်ထားသောကျိုးဤထိတ်တွင်ဂဲလုံးချီ၍လွှဲကာပို့လိုသောပစ္စည်းနှင့်တွဲ၍တစ်ဖက်ကမ်းသို့လှမ်းပစ်သည်တစ်ဖက်ကမ်းမှလည်းကျိုးအစုံကိုဆွဲဖမ်းယူသောနည်းဖြင့်ဆက်သွဲသည်တခုတည်းသောအပေါက်ဖြစ်သည့်အဝင်အထွက်တန်တိုင်းရာမှဘေးတိုင်လမ်း၍ပြေးရခြင်းဖြစ်သည်ရပြီရပြီဦးနေမင်းကလမ်းဟော်သည်ရှင်းနေဦးနေမင်းကစန်းစန်းနီဘူပြစ်ပေးလိုက်တော့အထုပ်ကိုယူ၍ဟာမလွယ်ဘူးအချိန်လေးကပိုးဆိုးလာတယ်ဘူရီပြောလေတော့တိတိုက်တစ်ခုလုံးငြိမ်ကြသွားသည်ဘယ်နဲ့စားနေတဲ့ခြေစားကြွက်လေးရဲ့ရတာတောင်ပြတ်သွားပြီဘာရီများထူးလို့လဲဦးနေမင်းတက်ခမ်းမကိုအောင်တင်ကလမ်း၍អော်လေတော့ဒီကစက္ကွန်18 19ရက်နေ့ကထုတ်တဲ့လုံသားသတင်းစာတွေပေါ့စစ်ခုံယုံသုံးပြီးကံကရုကော့နဲ့ကင်တော့မဲ့တဲ့င်းပဲဟုဦးနေမင်းကပြောလေတော့ဟာမဟိုင်းလိုက်တာနိုင်ငံရေးကိုတတ်တာလူအခွင့်ရေးကိုချိုးဖောက်တာပဲကိုမြာရေးစီမှာတောက်ခေါက်တန်နဲ့စကားမှတ်ချက်တန်ဒီကံကရုကော့ဆိုဒီမှာဓာတ်ရိုက်ဘာသာပြန်လေတော့ကံကရုဒီသားပိုက်ကောင်ကော့ဒီတရားရုံးဖြစ်ပြီယာသားပိုက်ကောင်တရားရုံးဟူ၍တောင်ပြောင်ပြောဆိုသည့်ကဘာသုံးစကားဖြစ်သည်စစ်ကုံယုံဖြင့်အဖြစ်ပေးအရေးယူခြင်းအပေါ်သတ်မှတ်သောစကားဖြစ်သည်ရောစုကိုရောဥတင်ဦးကိုပါ30ခါခွေးနဲ့ဆွဲပြီဆိုတော့ဒီစစ်ခုံရုံနဲ့ပဲအမှုတွေကိုကင်မဲလို့ထင်နေတာအခုတော့တေးချသွားပြီပေါ့ဥပဒေပညာရှင်ကြီးဒေါက်တာမောင်မောင်ကျော်ကပြောသည်1989ခုနှစ်ဇူလိုင်လ18ရက်နေ့တွင်တင်မြင့်ဆောင်89ဇူလိုင်လ19ရက်နေ့မှာတင်မြင့်ဆောင်89ဆိုပြီးကြေညာချက်တွေထည့်တာဒီမှာရှိနေတဲ့သတင်းစာကောင်းကြီးပိုင်းတွေကိုဖတ်ပြမယ်ဆိုပြီးဖတ်ပြလေသည်သွေသွေရွာသွန်းနေသောမိုးပင်ရုတ်တရက်ရပ်တန့်သွားသည်ဦးနေမင်းအတန်တီတိတိုက်တွင်နေထိုင်သူအလုံးကြီးရင်ကိုတစတစလေးလံစီသည်18ရက်9လ89တနင်္လာနေ့လုံသားပြည်သူနေစဉ်သတင်းစာမှာစာလုံးမဲကြီးတွင်နဲ့ရေးထားတာကအာဇာနည်ခေါင်းဆောင်ကြီးများအားပြည်သူလူထုအေးချမ်းစွာကာရဝပြုနိုင်ရန်လိုအပ်လို့အစချီပြီးမ
马些老古边在对呢，俺要他不么输呀不？这些也困难啦，其实哥，应该你得听啥个着？得听啥心里话了着？得听啥个着？就来十块钱你抽着，你十块钱秒得听啥心里话找我借的？不叫泡面，不叫啃肉，不么叫玷污，不么叫牛肉，母鸡不母鸡一块肉了着？得听啥心里话找伊他啦？十块也困难啦，其实哥，后头屋里老大比都得听啥嘛着？阿那皮山多木棉果，这孔用片大加那细细细烟细烟米糊多，扛水机来包。屋里面带么烧米？哎呦呦，这张大都叫烂一单。哎，你得听啥嘞嘛？那面上洗洗姑姑先他嘞。后头屋里面也，阿姑阿家子呢，吃饱饭呢，用桶里的都里头，而且你没搞木，都如果让这孔用表木那么低不落，过去看看其他嘞。像那个潘老嘞，要理财嘞，这孔用得看下没路都个表嘞。我切开一零一三个半月，三三你不干。这些垃圾队伍嘞，不买表皮，谁可用这买的？不表里头，阿悠悠胡爷奥来迪个，多少人都有点蛮好。张大龙爷阿龙万月奥些单片的，龙爷都一单的，要用月奥多单蛮好呗。谁可用不？当表片也表月奥些钱买的。古啥子？谁可用说啥不露嘞？啊，买的。普通阿罗是这个不木东阳台呢。这回家来，你姐，这回是爹爹妈龙吉这边太被他了，第二都是东阳台呢。来嘛，姐姐家沈阳卫生那边，爸爸妈也在家边阳呢，二爸妈在哪个？李大家家吉阳那边，所以这股第二路呢 ，SB 也家拍边边，好的啦，阿皮西的啦路没的，阿皮没西把五路标了给我们塞不？阿没拍到啥呗？没有塞里呢就拉啦，会拍来用呗？阿啥时候嘛，俺们得找我们家屋。三三里婆家对酒也表里多，阿边没媳妇路表演，不比那啥都讨价来说。将那刚上电三个没里多，嘟嘟家别别人好不？那姑娘家啥意他啦？别都过他们那那吃也没说啦，现在没。他说因李四英这个弟弟阿都是东乡家吃人好不啦？啊，别好办不嘞 ？SB 家拍别人拿汤，别人别是拉路没，别人四英家吃人呗，大家利用过。大白讲用路靠啥不？胡屋内面个买车会便利。唐国亚看那十里地什么？乌丹啥不拿动啊嘞？地势空用。唐国亚看那十桥，买起来那十多，买下皮动啊嘞？地势空用里动个啦。啊，苦嘞，地带没你嘛不？买的，心里不那么公务，地下都几个嘞，来问些还没落户。先拍十一个嘞，不算卑鄙，用钱装些还没落到户。啊，做工价都大多啦。胡表里头，心里几面撇到。头大毛毛叫，屋内面，屋檐后面落地，龙爪都包家鸡毛家工地。给屋内面，里面少洗手果树那里表表吧哦。不说里头，阿那皮山多木苗果，最空用片大，加那细细细烟细亚的。俺个那年我皮皮阿木地少也会，马些咯，没阿买里面少洗手果。唐东阳阿在这过年，把手拉皮叫的也，唐姑爷洗手果过年。就来了十七页，给，来看到年末比表母第三页会议，唱歌也是十九个呢。就来了十块钱的吧，马些咯，没买，这面上是十九个呀，这三页是带木名的，这也是因为三页马些咯，阿那个京东亚人，并不就能读名个，第三五不的也会是他的，是共用名片片谁，加那谁谁是因谁来的，呢，来看到年末比表母第三页会个都变他的，没个片谁。苏亚会个突变大到美国片西，德三亚是大木个突变到美国片西，阿那皮山到木棉果，西孔用片大加那西西西烟西亚米。到第三五里面段，米多边巴西西个木，西孔用个边木天下巴个，奥巴别单的苗苗个产麦亚米，嘎吉地单，卡贵德德的江单，卡爱冬天奥没要到冬天长单，多么好，冬天奥没要到冬天长单边。为的，你这个有名的边牧山呀，边牧苗谷，阿姐你偏谁谁是也难的啊？这个有名的边牧苗谷，阿姐你偏加拿谁谁亚人，奥巴老板贵苗谁的？嘎子，不如阿多得地苗谷北京，卡贵，如阿多得地苗谷靠有谁谁钱？嘎爱边牧九龙江超他包轮天沙田，这些路边得地苗谷，咱俩谁谁钱不表白，衰家挣钱，嘎子。加拿西西比多得地名古，便来靠住住加拿西西人人北京。
Sĩ khổ yông bởi huyền bảo lê mù gù ở cháu biểu dưới, sĩ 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 biểu mù gù, xa mạ biến sĩ yến đáo sụ tì gù nhìn bè chen. Chào, sĩ khổ yông gà chà mẹ thả đồ sông phía chạm nhà nè, sĩ yên chạm nhà tì, ạ bì ạ bè phía sĩ yà mì. Tù yà rùy, tì đàn tù mà hộ, tất tà tà chôn thảo nè sĩ yên bà gà, thu thu sĩ yên chen tì, tất xa yà sĩ đài mù y ạ tì phía yà sĩ đồ, ạ tì phía yà mì. Khu nè, sĩ khổ yông gà thảo nè tông nè sĩ yên bà gà, thu thu sĩ yên chen nè sạ lên rùy, chà bào tông sẽ rùy. Tất cả nhà đại mưu trang biến xe mù trên tuyến này đi. Chị, sĩ khổng yông gà tì đàn tù mà hậu, tất cả trốn đàn tù mà hậu, tông nên thay cho đồ biết đàn của sĩ nhân bà gà. Thu tù sĩ nhân trên xe liên duyệt, cho bằng tông xe truyền, cà quê ưu sĩ châu chi thà, biến xe mù trên tuyến này đi. Cô, cà quê ưu sĩ châu chi thì, sĩ khổng yông gà cha mẹ đó xông phía trẻ sĩ nhân trẻ, biết đàn trốn nên xe liên duyệt, mỉ mỉ tờ vò liệu, lù át tờ lù biến xe này đi. Chị, bài chào ạ. Sẽ đại mưu đi, sẽ không dùng cả trăm mẹ đó xong phía trẻ sẽ hiện ra đồ gồ, ở đi biểu trên này bắt đại dụy, lúc bạn quên mẹ gồ trên tông nhà rừng là cao. Ở bài trẻ nhà, cả quê ưu sĩ châu chi đi, biến xe mưu này bắt đại dụy, lúc bạn quên mẹ gồ trên tông nhà rừng là cao. Ông bà lúc bạn quên mẹ sẽ đi. Cả gì, biến mưu trên xa sẽ hiện trên gồ ở đi biểu trên. Cả quê, biến mưu trên xa sẽ hiện trên gồ bếp phía trên. Cả nghề, biết đàn gồ cho bộ gì trên. Cả gì, biết đàn gồ bộ yên này đó biết đàn miếu xa tụ. Cho bộ bằng lê chen. Sát đệ. Ở bài khu này là sẽ đáy mù đi. Biên xe mù này bắt đầy dưới lâu bàn quê mẹ của chân tông nhỏ đến là cao. Ở bài khu này là cao quê ưu dì châu chi đi. Biên xe mù này bắt đầy dưới lâu bàn quê mẹ của chân tông nhỏ đến là cao. Ở bà lâu bàn quê mẹ sẽ đi. Cả gì. Biên mù trên xa xì hình chen của ở đi biểu chen. Cả quê. Biên mù trên xa xì hình chen của bé phía chen. Cả nghề. Biên đàn của cho bộ xì chen. Cả gì. Biết đàn của bố yên này đó biết đàn miếu xa tụ, cho bộ bằng lê chen. Ngạ, à, biết đàn của đô miền chen. Bộ, xó mở, bố châu chi, ốc cất hạ. Nãy ngàn đó nhìn vô bí bảo mù đi sao yếp huệ. Ú nề mình yê, bộ hù thơ xa khá đàn sâu, ná thao nì tù, trên đại ta đã xe khá chi lưu nghe mẹ gà, mái ngôn thoa bà nà biểu lại tìm hạ gà. Ta đu, ta đu, ta đu, mai dành thoa chanh lại bà bị. Lưu vào mà đò nhạ. Yên sinh thông chí đi. Lý giải nè mẹ, ở trên ta mẹ huấn thuận mà sẽ tê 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 xì tí. Thằng tu huấn đó tù mẹ tì gà, ở châu niệm huấn đó tù nè, thằng cha vì huấn đó tù nằm yếu xì tí. Ở mù xin sai xe, thằng đuyền phán xì châu nàng thả đó tù đô gù, ở châu ta mẹ hù khó tí. Ở mưu ta rù tì, ở mưu ta sáng đuyền nì à tí. Ở mưu ta mì ở châu sáng mẹ lê xì tí. Ở mưu ta mì mẹ tì, mình mà thằng ở châu sáng đuyền nì à tí. Ở biết đàn khai nhà đó ở mưu ta mẹ tì, ở mưu ta cha sáng ở cha đại. Ở mưu ta mì mẹ tì lê. A mưu tami a cha sao, a cha tai tuyển nì di. A châu cha thò, a mưu ta, a mưu tami đô di. Nên tè tà lù, a chàng sông, nguyên sinh quên xì di. Thu ca la rùy, thao cha mẹ tì gà, bông giang nguy à di. Bông giang tì gà, a cha phiu, ao phiu phía di. Di gà, thao rùy nì thay thò, a châu ta nè, a chen ta phía di. Yên sinh thao rùy, nì xin lãn chàng gà hù khó thò, a châu gà xì di. A bia yàng gà chi mẹ phía di. A lông gà yu, tàn đài mẹ nè phía di. Thao gà a bia chi gù chi mì su gà. Chị gạo gà truyền, chị máu nè lan trào dễ đào ngàn gà. Nào bà truyền, ở châu gà truyền truyền nà bán xì tí. Chị chàng gà cháu cháu mẹ truyền phía dưới, ở trẻ xin nào bà đủ lý tí gà. Ở mưu tâm mẹ truyền phía tí. Chàng gồm mưu nè tí tí truyền, ở mù chênh giá chênh xì bà gà. Cô giống thoại giả tụ, lan trào gà nè lại bà giả tí. Tâm mẹ thả đồ giống mẹ tụ, gà xa yào đó khá. Mưu nè tí á dông ở tí tí truyền thả xì đó, ở châu khám mẹ tụ bèo lê trong nào tí. Giống thâu giả lê trả đó khá. Tất cả nhà đi áo tù trí thả nhà dùng ngàn tù vinh yêu khá, mì miên xì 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 yên mù gồ khai yu yà tì. Yì tù sao nhà chen gồ, dùng thâu tì hù khó tì. Dùng thâu đó khá, khoan nè yà tà chen dùng thâu chen gồ, chẳng mà lì hù khó yu. Sà lì yà tà chen dùng thâu chen gồ, chẳng mà chí hù khó tì. Yì kê kà lá mạ châu tám nhà tì, sà lì yà tà chen, chẳng mà chí nè dùng thuà yà tì gà mẹ tì. Bông mà dùng thuà đó khá, nà thay nè thuà yà tì. Ở huyên xa gồ, tà yà xóa nè tà tà lù huy sinh quên xì tì. Biết đàn trắc cunê thao cha bị tin nào truyền nào trắc cha biết trắc cunê xây xây khải nhà giống thoại gia tù lệ chỉ đi thao cha với sống với duy cha đào truyền chơi trên cái khải nhà đi đã thấy lệ bà đi lan trong cá bò truyền giống thoại đó ở trên ta nè châu tá hủ duy năm yếu bà đi ở dưới đoạn đi cha toàn nè giống thoại đi ở dưới đoạn đi cha toàn nè bên thao tu biển nhà đi thao nè giống cha toàn là gì thoát biết lúc nhau chuyện mà chỉ ảo thêm châu tí châu đó tù nhà đi bây giờ giống mà ama cả nhà đó. Thằng tôi biến dụy ở huyền bia bì mà biến thoại gia đi. Thu tôi biến một huyền lô gà, đánh trong gà rừng lại huyền dụy,
သက်ဆိုင်ရာမြို့နယ်တရားရုံးမှစကန်ယုံတို့နှင့်ပူးပေါင်းကာလမ်းကြောင်းကားပေါ်ပြန်မတက်ပဲကိုနီးကိုဟန်နှင့်ထောင်မအမကန်အထွက်စင်းယူ၏လမ်းကြောင်းကားနှင့်ထောင်မထွက်သည့်အချိန်မှစ၍လိုင်းဝင်လက်ပေးကာကားပေါ်တွင်အနေချောင်းအောင်ပြုသည်တရားရုံးရောက်သောနားလည်မှုယူကာငွေပေး၍လက်ထိပ်ဖြုတ်ကာမိသားစုနှင့်ဆုံကာထမင်းစားမုံစားသည်ရုံးမင်းရှိဝင်ရန်အဝတ်လဲသည်ရှိုးထုတ်သည်အမှုလိုက်သောရှင်ီများကပိုင်ရင်ပိုင်သလိုလင်းရင်လင်းသလိုအစားချောင်အနေချောင်သည်ဤသို့နှင့်ရုံးထုတ်တော်သူတို့စစ်စေးရေးဆောင်ရွက်ပြီးနောက်ထောင်ကားပြာကြီးနှင့်အင်းစိန်ထောင်သို့ပြန်ရသည်ထောင်သို့ရောက်တော့လူဦးရေကိုစနစ်တကျရေးထွက်ကဘူးဝမင်းကြီးတို့မှအစင်စင်ဖြတ်တန်းကဆောင်းများသို့ပြန်ရသည်ကြကြောရင်နှင့်ထောင်မအပြင်သို့ထုတ်တော်သူများလည်းရှိသည်ဤကနိုင်ငံဤသမားအများစုဖြစ်သည်ထောင်တွင်၌စစ်စေးသည်လည်းရှိသည်ထောင်ပြင်သို့စစ်စေးထုတ်သူများလည်းရှိသည်ထောင်ကြတချို့သည်အပြင်သို့ထွက်ကအလုထွက်လို့ရသည်သူတို့ကိုအပြင်ဘုတ်ဟုခေါ်သည်နနက်ထွက်၍ညနေတွင်ပြန်ဝင်ရ၏ထောင်တွင်ရှိသောသူတို့အားစိတ်ရင်းထားရှိ၍ထောင်မှထွက်သောလူဦးရေကိုနှုတ်၍ထောင်ထဲသို့ပြန်ဝင်လာသောလူဦးရေကိုပေါင်းသည်နေ့စဉ်ရေးဆိုင်တစ်ခု၏ဝင်ငွေထွက်ငွေရလာစိတ်ရင်းစရာပြနာစွာထားသည်ထောင်တွင်အဆောင်ပိတ်ချိန်နှင့်ထောင်ပိတ်ချိန်နှစ်ပိုင်းထားသည်ညနေ9နာရီတွင်အပြင်၌ရှိနေသောသူများအားအထဲသို့တွင်သည်6နာရီအချိန်တွင်အဆောင်ပိတ်၏ညနေ6နာရီသည်ကနေဆိုင်ညဆိုင်ဝတ်တန်းများယူတီချင်းချင်းလည်းဖြစ်သည်ထိုင်ထားမယ်ပုံစံဟူသောတန်များသည်ညနေ9နာရီကျော်မှ6နာရီမတိုင်ခင်ထောင်တွင်တစ်ခုလုံးစူညံနေ၏ထိုင်ထားမယ်ဟုဝါရာကိုကျော်ဦးပြောသည်ကိုမိသူကားများဂယုမဆိုင်သလိုနေသာသလိုသာနေကြသည်ကျော်ကိုကျော်ဦးဒါကျွန်တော်မိချက်ဂတ်ပြေခဲ့ဟူသောကိုမြအေးကြီးအတန်မနေ့ပြန်လာရင်တပီလာဆွဲခဲ့ဦးဘာကြီးရောင်ရဲ့အတန်ဖြစ်သည်ဝါရာကိုကျော်ဦးသည်ကစပနတဖက်ကိုစီး၍အခြားတဖက်တွင်ချေရိတ်စော့ကပူပြေးတီပြေးကောင်းတောက်နေသည်ဖနတဖက်သာရှိပြီးအခြားတဖက်ပြောင်းနေသည်လူငယ်များဖြစ်သောရံမျိုးသိန်းဝင်းသိန်းနှင့်ရင်ထွေးတို့သည်အခန်းထဲတွင်ပြုံးစီစီနှင့်ထိုင်နေသည်ငါပြန်ချင်ပြီရန်ကြီးဟာငါဖက်နေပြီအထာတိသောကိုကျော်ဦးကပြောသည်ဟာဘာဆိုင်လို့လဲကိုကျော်ဦးကလည်းဝင်းရှာလေးတလားဝင်းစီလေးငါတော့ပြန်အပ်ရမှာဖနမရှိလို့ရုံကန်းတော့မသွားနိုင်သေးဘူးဟာကိုကျော်ဦးခမရဖက်နှက်ကဒီရောက်နေတယ်ဟူကိုတင်ဆန်းကြီးအော်တန်ဖြစ်သည်မနှက်ပြန်စိတ်လေးရမယ်ကွာရုပ်ကိုကြည့်နွားတောင်းမဲ့ရုံမဟုတ်ဘူးရင်ထွေးကြီးအတန်အေးပါနှင်းစီရင်ထွေးရဲ့ငါနှင်းစီယူလာပါမယ်ဤသို့နှင့်ဝင်းသိန်းကအကွန်ရန်ကြီးကအချင်တော့ရင်ထွေးကစက်လိတ်နှင့်အပေးယူစည်းတဲ့ကဖွက်ထားသောဖက်နှက်အားပေးနေစဉ်ထောင်မူဥထုံထုံရောက်လာသည်ဖျောင်ကျော်ဦးလူရည်လေးကွာတော်တော့တက္ကန်းတို့သွားကကိုအောင်တင်နှစ်ခန်းဤစမန်းဒါဝုတ်ကျင်းဝါလာဒေါက်တာမောင်မောင်ကျော်သုံးခန်းကမင်းစီယာလေးငါအစရှိသဖြင့်တိတ်တိုက်တတိုင်လုံးကိုလူးနေရသည်ဘသူကထွက်ပြေးมาလဲအပြင်ထွက်ပြေးมาကြာနေတာပဲဤကညနေတိုင်းလူရေအတွက်ချင်းဖြစ်သည်ရေအတွက်သောအခါတိုက်တွင်တိုက်ခန်းလိုက်သမတ်ထားသောအချင်းသားလူဦးရေရှိပေသောလူပေါင်းမှန်သည်ဟုဆိုသည်သမတ်ထားသောလူဦးရေမရှိ၍နေနေလင်းတော်၎င်း၊ညနေလင်းတော်၎င်း၊လူဦးရေအရေးတွက်မှားလေတော့လူပေါင်းမှသည်ဟုဆိုသည်။ထောင်တွင်ရှိသောလူဦးရေပြေးမှသာထောင်ပိတ်တန်းချောင်းခောက်သည်။ထောင်ဆင်လာရာထောင်ပိတ်သည့်အချိန်တွင်ပုံစံထိုင်ရသည်။စကားပြောခြင်းစိတ်လိတ်တော့ခြင်းမပြုရ။ထောင်ပိတ်ပြီးကမှတက်တာအေးစေးစွာနေရသည်။ထောင်ပိတ်လျင်ပိတ်ခြင်းဥစွာဝတ်ပြုကြရသည်။ခုနှစ်နာရီခွဲအချိန်လောက်တွင်ဝတ်တက်၍ပြီးသည်။အသီးသည့်အိတ်ဆောင်တိုင်များတွင်ထောင်၏ညနေခင်းကိုတချင်းဆို၍၎င်းစကားပြော၍တဖုံကုံဆုံး၍ကိုးနာရီ၌အိတ်ချိန်ပြီးသောအခါလဲအိတ်ကြလေသည်ဟာကိုဖတ်တီညနေဆိုင်ဖြစ်သောဖတ်တီခင်မောင်၏ရောက်လာကထိုင်ထားမယ်ဟုဆိုသည်ခါတိုင်းလိုပြုံးပြုံးရွှေရွှေမရှိပဲရှုံ့ထွားနေသည်တက်ခမ်းမှဆ၍တင့်ကိုအောင်တင်းနှင့်ဤစမန်ဒါဝေချင်းဝါလာဒေါက်တာမောင်မောင်ကျော်သုံးမင်းစီယာလေးနှင့်ငါးကိုရောက်လေတော့ဖတ်တီဘာဖြစ်နေတာလဲဟိုစန်းစာနီဘူကမေးလေတော့ဟိုဘက်တိုင်မှာ꽌တက်နေတယ်အခုထိထောင်ပိတ်လို့မရသေးဘူးယော့မိကြီးယူထားဆက်လိုက်ဖွာနောက်ပြန်လာလို့ရချင်မှရမှာဟိုပြောကစန်းစာနီဘူအားပေးသည်အခန်းများကိုဆက်လက်ရေတွက်ခါထွက်သွားသည်စန်းစာနီဘူသည်ရှေ့တကားတိုင်ကြားမှလက်ကိုရှုပ်ထုတ်၍အပြင်တွင်ရှိသောတောက်ရီအိုးပေါ်မှရေခွက်ကိုယူ၍ဂိုင်းကိုဂိုင်းကအဝါကိုပါးစပ်နှင့်အက်ကဟယ်လိုဟယ်လိုဒက်စတီဟိုအစာချီကတောက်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 နှင့်အော်ဟေး၏ပလတ်စတစ်ခွက်အတွင်ပါးစပ်တည်၍အော်သော
တမယုံမစပီကာတန်ထွက်သည်ဤသို့တစုံတရာသတင်းပေးလိုသောရေခွက်မိုင်းနှင့်ပြောသည်သခင်ဆိုရင်လည်းဤပလတ်စတစ်မိုင်းနှင့်အက္ခါဆိုသည်တစ်တိုင်းနှင့်နှစ်တိုင်းကြားမှတရက်ပင်ပေါ်တွင်ကြီးကန်းများအိတ်တန်းတက်စဉ်တာအာနှင့်ထူကြီးကန်းအတန်ကိုကြော်၍ဟယ်လိုဟယ်လိုတောက်တောက်ဒီနေ့ညကျင်းပမယ့်ဒိဂီတာဖျော်ဖြေပွဲကိုအကြောင်းမျိုးမျိုးနဲ့ရွှေ့ဆိုင်းလိုက်ရပါတယ်ကိုမိုက်ကယ်ကိုပိုက်ခွဲတို့အတန်နှင့်ခန့်ညင်ညင်ပြောလေသောဘာကြောင့်နောက်ဆုတ်ရတာလဲဘာကြီးအောင်ကထပြောသည်ဒီညဖျော်ဖြေရေးတွင်သူဤမနှင်းစီတခြင်းကို၎င်းညင်တာတခြင်းကို၎င်းအားခဲထားရာမှန်မဲလီတော်သည်စိတ်လျှော့ပါဘာကြီးအောင်လူပေါင်းမလို့အခုချိန်ထိထောင်မပိတ်ရသေးဘူးထောင်မပိတ်ပဲတခြင်းဆိုရင်လုံးရိုက်ခံရပါလိမ့်မယ်ဤကရေခွက်နှင့်ပစက်အက်ကလမ်းပြောသောရံမျိုးသိအတန်ဟယ်လိုကိုကျော်ဦးဟိုင်းကိုကျော်ဦးမပြေရသေးဘူးလားထောင်ပိတ်၍မရတော့ကြောင့်ထောင်မနေတော်ဝန်ခံတို့ပြင်ပသို့ပြန်ထွက်၍မရ။ဟာလူပေါင်းမလို့ကွာအပြင်ပြန်ထွက်လို့ရမှာမဟုတ်တော့ဘူး။ပုံးကြောင်တော့မယ်။ဗိုက်စာလိုက်တာကွာ။ဒီလိုမပြောနဲ့လာဘော်ဒါကဏ္ဍရှိတယ်ရော့။ရန်ကြီးကရေချိုးခွက်လှမ်းပေးသည်။ဘေးနားပါသောရေချိုးခွက်သည်ရေချိုးသောခါ၌၎င်းထမင်းစားသောခါ၌၎င်းသုံးသည်။ပြင်ဆန်းကညဘက်စားရန်ချမ်းသာသောထမင်းကိုခွက်ထဲထည့်ပေးသည်။တစ်ခမ်းမှငပိကျော်အခြားခမ်းများမှငပြားရီကျော်တဲ့တီးတဲ့နဲ့များကိုခွက်ကန်၍အလှခံနေသောကိုကျော်ဦးအားဝိုင်းပေးလိုက်ကြလေသည်မင်းကြီးမှာကွာဘောကြီးလာမြင်လဲခေါင်းမိတောက်နေပြီဥဆန်ရလဲတဲအေးဖြစ်နေပြီသုံးတိုက်ကတော့โอเคလေးဆောင်မှာဖြစ်နေတာအခြေအနေမကောင်းဘူးအဆောင်ထဲမှာထိုင်နေရတယ်နှစ်တိုက်လဲထိုင်နေရတယ်ကျိုးတိုက်လဲထိုင်နေရတယ်ညီများစာနေမှမသိခမင်းကိုပလုတ်ပလောင်စားကလက်စေး၍ဘောင်းဘီနဲ့လက်တုပ်ကနံပါတ်တုပ်ကန်၍အုတ်ထုပ်ဆောင်ကထွက်သွားပြန်သည်သူစဉ်အလုံးထိုင်ထားထိုင်ထားမယ်ခွေးများတူတုံးအောင်ဟောင်းသည်တာဝန်ခံဦးမြဝင်းသည်စစ်ဝတ်ဆောင်အပြည့်နှင့်ထောင်မှုများအချမ်းအရံများနှင့်လှည့်လည်၍စစ်စေးကလူရေးထွက်သည်သူအချိန်တွင်အလုံးပုံစံထိုင်နေကြသည်နေတာဝန်ကြာဝါရများသည်လည်းသူတို့ပြင်ပသို့ပြန်မထွက်ရ၍စိတ်တူနေကြသည်ညစာဝါရများသည်လည်းအဘေးစာဘေးနှင့်ထောင်ပိတ်၍လဲလျောင်းကစင်ယူရန်အခွင့်မသား၍ဒေါသအမျက်ထွက်သည်တာဝန်ခံနှင့်ထောင်မှုများသည်လည်းထောင်ပိတ်ချိန်လူတဦးလူနေ၍လွန်စွာခတ်နေသည်လူများကိုပြန်လဲစစ်ဆေးသည်လေးဆောင်၌မြင့်အောင်ပြောင်းနေတယ်ဟု9နာရီလောက်တွင်သိရသည်ရုံထွက်စရင်ပြထားတယ်ရုံဝင်စရင်မှာပါမလာတော့ဘူးမြင့်အောင်ဆိုတာက NLD ကပဇွန်အောင်လူငယ်အဖွဲ့တာဝန်ခံ3ယောက်ချဲဝင်သိမ်းမှပြောသည်သူကတဟုံးဟုံးအတန်နှင့်စစ်ခွေးများဝါရများရောက်ရှိလာသည်ထောင်ချောင်ချိုချောင်ချားမကြံအောင်စစ်ခွေးများနှင့်လိုက်ရှာသည်ထောင်မှထွက်ပြေးသူတဦးရှိပြီးထောင်တွင်တွင်ပုံအောင်နေသည်ဟုယူဆသည်ထောင်နှံရှာပွေသည်ဤသို့ဖြင့်ထိုင်ထားမည်ဟုပြောလိုက်လူရေးတွက်လိုက်နှင့်12နာရီအချိန်ကျော်နေသည့်တိုင်အဲ့ချိန်မပြီးတော့ချေတထောင်လုံးရှိဝန်ထမ်းများလိုက်ရှာကြသည်ဤကအင်းစိန်ထောင်သမိုင်း၌ပထမဦးဆုံးလူတယောက်ပျောက်ဆုံးခြင်းသည်အခုဖတ်ပြပေးခဲ့တာကတော့ဆရာစန်းစာနီကိုရေးသားထားတဲ့အင်းစိန်ထောင်အမတ်တရနေရများအပိုင်း6ပဲဖြစ်ပါတယ်ရှင်ကြံပိုင်းဆက်များကိုလည်းဆက်လက်တင်ဆက်ပေးမှာဖြစ်လို့ Audio Box Channel လေးကိုလည်း Like and Subscribe လုပ်ထားခဲ့ဖို့မမေ့ပါနဲ့နော် Audio Book လေးတွေနောက်ထောင်ရင်ဘဝအမောတွေပြပြပြီးတာရတဲ့ချိန်လေးပိုင်ဆိုင်ကြပါစေရှင်